ဒီနေ့ကျွန်တော်တို့မိမှုကနေပြီးတော့မှာမျှဝေပေးခြင်းတဲ့နည်းပညာလေးကတော့ Google ကနေဖန်တီထားတဲ့ software တစ်ခုဖြစ်တဲ့ Google My Map ဆိုတဲ့ application လေးဖြစ်ပါတယ်။ဒီ software အသုံးဝင်ပုံကတော့မြေပုံတစ်ခုကိုအလွယ်တကူကျွန်တော်တို့ဖန်တီယူလို့ရပါတယ်။ပြီးတော့ကိုယ်စိတ်ဝင်စားတဲ့နေရာ၊ကိုယ်သွားခြင်းတဲ့နေရာ၊ကိုယ်သိမ်းထားခြင်းတဲ့နေရာတွေကိုလည်းဒီ Google My Map ဆိုတဲ့ application လေးမှာကျွန်တော်တို့မှတ်သားထားလို့ရပါတယ်။အဲ့လိုမှတ်သားထားတဲ့ဟာကိုကျွန်တော်တို့အချိန်မြေကိုအသုံးပြုခြင်းတဲ့အချိန်မှာကျွန်တော်တို့ပြန်ခေါ်ပြီးတော့အသုံးပြုလို့ရပါတယ်။ဒါပေမဲ့ဒီ application လေးကကျွန်တော်တို့ internet line ရှိမှအသုံးပြုလို့ရတာဖြစ်တဲ့အတွက်ကြောင့်မလို့ဒီ application လေးသုံးတော့မယ်ဆိုရင်တော့ကျွန်တော်တို့ internet ရှိဖို့နဲ့ပြီးတော့ရင် Google email account တစ်ခုရှိဖို့တော့ကျွန်တော်တို့လိုအပ်ပါတယ်။အဲ့တော့ဒီ application တွေကကျွန်တော်တို့ဒီနေရာကိုမှတ်သားလို့ရတယ်ဆိုတော့ကျွန်တော်တို့ဒီအခွင့်အရေးလေးကိုအသုံးပြုပြီးတော့ကျွန်တော်တို့ကသူတို့မြို့နယ်တွေထဲမှာရှိတဲ့ကြည်ရွာရဲ့ဒီနေရာကိုကျွန်တော်တို့ရေပုံတစ်ခုဖန်တီးယူလို့ရပါတယ်။သူတီထွင်တဲ့ရေရွက်ချက်ကတော့ဒါမျိုးအသုံးပြုဖို့ဟုတ်ချင်မှာဟုတ်မှာပေါ့။ဒါပေမဲ့ကျွန်တော်တို့ကဒီအားသာချက်ကိုအသုံးချပြီးတော့ကျွန်တော်ရဲ့လုပ်ငန်းခွင်လိုအပ်ချက်ဖြစ်တဲ့မြို့နယ်တစ်မြို့နယ်အတွင်းမှာရှိတဲ့ကြည်ရွာရဲ့ဒီနေရာကိုမှတ်သားတဲ့နေရာမှာကျွန်တော်ကဒီ Google My Map ဆိုတဲ့ application လေးကိုကျွန်တော်ကအသုံးပြုရတာပါ။အသုံးပြုရဖြစ်ပါတယ်။အဲ့တော့ပထမအဆင့်အနေနဲ့ကျွန်တော်တို့ Google My Map ကိုအသုံးပြုရမယ်ဆိုရင်သူ့ရဲ့အဲ့ဒီကတော့ဘာလဲဆိုရင်ခုနပြောခဲ့သလိုပဲဒီ Google My Map application ဟာ internet ကိုအခြေခံပြီးအသုံးပြုတာဖြစ်တဲ့ကြောင့်လို့ဒီ Google My Map ကိုသုံးလို့မယ်ဆိုရင်ကျွန်တော်က internet အဆက်အသွယ်ရှိဖို့လိုပါတယ်။ internet သုံးလို့ရတဲ့ကွန်ပျူတာဒါမှမဟုတ်ရင် tablet တစ်ခုလိုအပ်ပါတယ်။ Google My Map ကကျွန်တော်က Google email account ကိုအခြေခံပြီးတော့အသုံးပြုတာဖြစ်တဲ့ကြောင့်လို့ Google email account တစ်ခုလိုပါတယ်။ဒီတဲ့ပို့ပြီးတော့ကောင်းတာကတော့ဒီ Google My Map ကိုအသုံးပြုလို့မယ်ဆိုရင်တော့ဂျိုဒုဓာတ်ပုံတွေကိုကြည့်ဘူးထားတဲ့အတွေ့အကြုံရှင်တော့ပို့ပြီးတော့လွယ်လွယ်ကူကူသုံးချနိုင်ပါတယ်။အဲဒီတော့ဒီ Google My Map application ကိုအသုံးမပြုခင်မှာပုံမူထိရောက်စွာအသုံးပြုနိုင်ဖို့ဆိုရင်ကျွန်တော်က Google App လို software မျိုးကိုရင်းနှီးကြောင်းဝင်မှုရှိအောင်ကျွန်တော်ကလေ့လာထားဖို့ကျွန်တော်ကတိုက်တွန်းချင်ပါတယ်။အဲဒါမှကျွန်တော်တို့ဒီ Google My Map ဆိုတဲ့ application တွေကိုအသုံးပြုတဲ့အချိန်မှာကျွန်တော်တို့ဒီနေရာတွေကိုရှာဖွေတဲ့နေရာမှာကျွန်တော်တို့အလွယ်တကူကျွန်တော်တို့ရှာဖွေနိုင်မှာဖြစ်ပါတယ်။ကဲဒါဆိုရင်ကျွန်တော်တို့ Google My Map application ရဲ့အသုံးပြုပုံကိုကျွန်တော်တို့လေ့လာကြည့်လိုက်အောင်။ဟုတ်ပါပြီ။အဲ့ဒါဆိုရင်ကျွန်တော် Google My Map ကိုအသုံးပြုတော့မယ်ဆိုရင်အဲ့ Google My Map application ကဘယ်အရာမလဲ။အဲ့တော့ Google My Map application ကိုကျွန်တော်တို့ရဖို့ဆိုရင်ကျွန်တော်တို့ internet သုံးတဲ့ software ဖြစ်တဲ့ Firefox တို့ Google Chrome လို့ဒီ application တစ်ခုခုကနေပြီးတော့မှကျွန်တော်တို့ search box ထဲကနေပြီးတော့မှကျွန်တော်တို့ Google My Maps ဆိုပြီးတော့မှရိုက်ပြီးတော့ရှာကြည့်လိုက်ပါမယ်။လိုက်ပြီးတော့လေ့လာကြည့်အောင်ပါ search box မှာ Google My Maps လို့ရိုက်လိုက်တာနဲ့ကျွန်တော်တို့ပထမဆုံးကျွန်တော်တို့တွေ့ပေါ်လာတဲ့အထက်ကနေပြီးတော့မှသူက Google My Maps ဆိုတဲ့ဒီအဲ link လေးပေါ်လာပါမယ်။အဲ့တော့အဲ့ဒီ link လေးကိုကျွန်တော်နှိပ်ကြည့်လိုက်ရင်ဘာထွက်လာမလဲကြည့်အောင်ဒါဆိုရင်ကျွန်တော်တို့ခုနပြောထားသလိုပဲဒီ Google My Map ဆိုတဲ့ application က Google email ပေါ့နော် Gmail ကိုအခြေခံပြီးတော့အသုံးပြုတာဖြစ်တဲ့အတွက်ကြောင့်လို့သူကဘာတောင်းလဲဆိုရင် Google email account တစ်ခုကိုဒီမှာထည့်ပေးဖို့လိုပါတယ်ဒီနေရာမှာကိုယ်စီမှာ Google email account ရှိပြီသားဆိုရင်တော့ဒီနေရာမှာကိုယ့်ရဲ့ Google email account လေးကိုကျွန်တော်တို့ရိုက်ထည့်လိုက်အောင်ပါပဲအဲ့ကိုယ်စီမှာ Google email account မရှိသေးဘူးအသုံးပြုဖို့အဆင်ပြေတဲ့ email မရှိသေးဘူးဆိုရင်ကျွန်တော်တို့ဒီမှာလောက်အောင်လုပ်ဆိုရင် Google email account အသစ်တစ်ခုကိုကျွန်တော်တို့ဒီမှာဖန်တီးရပါမယ်အဲ့လိုဖန်တီးဖို့ဆိုရင်ကျွန်တော်ဒီမှာ create account ဆိုတဲ့ဟာလေးရှိပါတယ်အဲ့ရနေသွားပြီးတော့မှကိုဖွင့်ခြင်းတဲ့ Google email account အသစ်တစ်ခုကိုကျွန်တော်တို့ဒီမှာဖွင့်ပေးလို့ရပါတယ်ကိုယ်စီမှာရှိပြီးသား account ဆိုရင်တော့email account ကိုဒီနေရာမှာရိုက်ထည့်ပြီးတော့ကျွန်တော်ကဆက်သွားလို့ရပါတယ်အဲ့တော့ဒီမှာတော့ကျွန်တော်တော့အသုံးပြုသူအနေနဲ့ Google email account မရှိသေးဘူးလို့ယူဆပြီးတော့မှ Google email account ကိုဘယ်လိုဖွင့်ရလဲဆိုတော့ဟောကျွန်တော်ဒီမှာနမူနာပြပေးသွားပါမယ်အဲ့တော့ကျွန်တော်တို့ create account ဆိုတဲ့နေရာလေးကိုကျွန်တော်နှိပ်လိုက်ပါမယ်အဲ့မှာသူက email account ကိုဖွင့်တော့မယ်ဆိုရင်အမျိုးအစား2မျိုးရှိပါတယ်တစ်ခုကတော့ကိုယ့်ရဲ့တကူရေး3ပေါ့နော် personal 3 email ဖွင့်ပါလားဒါမှမဟုတ်ရင်ကိုယ်အလုပ်လုပ်နေတဲ့အဖွဲ့အစည်း
Dawin Komuni, Aidra Imi Pumala Sugiro Tima, Namyo Tua Pihawari, Tima Janrua, For Myself Bono Ku, Pasene Atong Dabe Pumala Sugiro Tima, Da For Myself Ujara Julai Bame. Erasin, Aima Janrua Pumala First Names Ra Janrua Pia Bame, Ku Pumme, Kuge Imi Napata De Achella Di Janrua Sabio Te Bame, Tima Janrua Ro. Namuna ni net tebi ra tete da jangdo kuku rain tete imi akang mo kriye lo de chema yin yama ku pije ne kue name tima pike lo yavare aro tima tano pa pike mo nesu yin village mapping su yo pike pa me village mapping su yo ma tano ra kue yo name pike pa me aro ai village mapping lo name yagai da ne aka username ma tu a alu yak village mapping at gmail.com ဆိုပြီးတော့มาตัวปอลาပါမယ်အဲ့တော့အဲ့ဒီမှာအဲ့ဟာအတွက်ကိုကျွန်တော်တို့က ဒီမှာကျွန်တော်ကပတ်စဝတ်ကိုပထမတစ်ခါရိုက်တယ်နောက်ဒုတိယတစ်ခါတည်ကြအောင်လို့ထပ်ပြောရိုက်ခိုင်းတယ်အဲ့ဒါပြီးသွားရင်ကျွန်တော်က မှန်ကန်မှုရှိမရှိပြန်ပြီးတော့စစ်ဆေးရဲ့အဆင့်အတွက်ကျွန်တော်ကဖုန်းနံပါတ်တစ်ခုပေးဖို့လိုအပ်ပါတယ်အဲ့တော့ဒီညမှာကိုယ့်ရဲ့ကိုယ်ပိုင်ဖုန်းတစ်ခုကိုကျွန်တော်ကပေးထားခဲ့လို့ရပါတယ်ဒီမှာတော့ကျွန်တော်ရဲ့ဖုန်းနံပါတ်ကိုကျွန်တော်ခုရိုက်ခဲ့ပေးပါမယ်ဒီညမှာကိုယ်တကယ်အသုံးပြုတဲ့ဖုန်းနံပါတ်ကိုပေးဖို့လိုပါတယ်အဲ့ဒါကပါပြလို့လဲဆိုရင်နောက်တစ်ဆင့်မှာကျ
email account တစ်ခုကိုတစုံတစ်ခုကြောင့်လို့ပျောက်ဆုံးသွားတယ်ဒါမှမဟုတ်ရင်ကိုယ့်ရဲ့ လာတော့တကူကြောင့်ထည့်ပြရပါတယ်။ဟောဒီမှာကြားမှခွဲခြားတဲ့ဥစ္စာတွေဒီမှာကျွန်တော်ယူပြီးဘူးလို့ပါတယ်။မယူပြီးလည်းကျွန်တော်ကပြဿနာမရှိပါဘူး။ဒီ คุณน่ะกูแท็บไปไล่เนี่ยโฟนนัมเบอร์แท้ของตัวกดนัมเบอร์นี้ตัวปูไปไล่ไปได้อะบาแล้วสิ่ง 60 ตัวกดนัมเบอร์ปูไปได้ไอ้กดนัมเบอร์เนี่ยอุซุยจนเราเนี่ยอีเมลเนี่ยวนมาไปจนเราปูไปได้กดนัมเบอร์ก็4 5 4 3 6 0 กระนั้นเราปูไปได้เออไอ้เราเราโฮมโฮมเวอร์ไฟด์ตรงนั้นเนี่ยถ้าส่วนเราอีเมลอะเคาท์ก็ครีเอทเอาได้ปิดแล้วဖြစ်ไป ဒါကတော့သူ့ရဲ့ဒီ Google account ကိုအသုံးပြုရခြင်းအတွက်သူတို့ agreement ပေါ့နော်အဲဒါကိုဖတ်ပြီးတော့ကျွန်တော်နားလည်မှုရအောင်ရှင်းအောင်ကျွန်တော်ကြိုးစားထားတင်ပါတယ်ဒါကိုကြော်သွားလဲရပါတယ် skip လုပ်လိုက်ပါမယ်ဒါသူ့ရဲ့ဒီနားလည်မှုသဘောတူညီချက်ပေါ့နော်ဒီ Google account ကိုအသုံးပြုရခြင်း
Google My Map ကိုစပြီးတော့သုံးလို့ရပါပြီ။